ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖေ။ယနေ့ည1385ခုနှစ်တပေါင်းလပြည့်ကျော်12ရက်2024ခုနှစ်ဧပြီလ5ရက်တောက်ကြနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဖခင်ကြီးဦးတင်မောင်မိခင်ကြီးဒေါအောင်ကြည်တို့အားရည်စူး၍သာသမီမြေတစုမန္တလေးမြို့ဥပေါ့ဒေါ်စန်းညော့မိသားစုဝဲလွန်သူမိခင်ကြီးဒေါခင်ခင်ကြီးအားရည်စူး၍ကိုစီသူအောင်မမေချို့ချို့ထွန်းမိသားစုဥယျင်စံတော်တင့်တဲ့မောင်မြိုင်အားရည်စူး၍ဒေါ်ဝင်းဖြူဖြူ48နှစ်ပြည့်မွေးနေ့လူအသက်89နှစ်ပြည့်အဖွားဒေါ်တင်တင်မွေးနေ့လူနှင့်သာသမီမြေတစုဦးဆိုင်မြို့မြီ83နှစ်ပြည့်မွေးနေ့လူမိဘများအမှုထား၍မတ်သိသိထပ်ပိုင်မွေးနေ့လူဒေါ်ချိုချိုဝင်းဤဧပြီလ6ရက်နေ့တွင်ကြောက်ရွံ့သောအသက်65နှစ်ပြည့်မွေးနေ့အလူ USA နောက်ဖက်သောမိဘများဖြစ်ကြသောဦးခင်မောင်အေးဒေါ်ခင်ကြီးဦးတင်စိန်ဒေါ်မြအေးနှင့်ခင်ဖို့ဖြစ်သူဦးခင်မောင်ထွန်းတို့အားရည်စူး၏ဒေါ်ထိထိကျွယ်မိသားစုရန်ကုန်မြို့မခန့်ဤတရားလူမှုတုံမြို့ဥလညော့ဒေါ်တင်တင်ထေးမိသားစုဆရာတော်ဖျားမှုထား၍ဥအောင်ချစ်ဒေါ်မြတ်မြတ်ဆန်းမိသားစုရန်ကုန်မြို့ဖခင်ကြီးဥချုံငါအားရည်စူး၍မိခင်ကြီးဒေါ်ခင်ခင်အေးမိသားစုကြောက်တမ်းမြို့ဥတင်ဝင်ဒေါ်နီအားမှုထား၍ဒေါက်တာရင်ရင်ဝင်မိုင်ကယ်ရိုဇန်ပရမိသားစုကွယ်လွန်သူဖခင်ကြီးဥဆက်ခွန်ကွယ်အားရည်စူး၍မိခင်ကြီးဒေါ်နန်းရွှေအောင်အားဥထိတ်ထားလျက်တမီမနန်းအင်ခန့်ခမမိုးပွင့်ဖြူနှင့်မောင်နှမတစုမန္တလေးမြို့နဖမိဘများကိုယေဇူး၏ဥတန်းမြေဒေါခင်မေမိသားစုပြည်ဥလင်တို့မှစုပေါင်းစင်ကျင်းပပြုအပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လင်၍ကျေးဇူးတော်ရှင်ပမောက်ခတ်ကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များအောကြားချစ်မြပေးသနာတော်များယံဖျားပြေတော်ခြေတော်ဆုံးဥခတ်၍ယူတည်စွာရှောက်ထားအပ်ပါသည်ဖျာထောက်သုံးရ65ခုနှစ်တပေါင်းလိုက်ပြီကျော်12ရက်2024ခုနှစ်ဧပြီလ5ရက်တောက်ကြနေ၌အွန်လိုင်းမှာဟောကြားတော်ဒွာယဝိပဒနာရှုပွားနိတရားဒေသနာတော်ဒွါယဝိပဒနာဆိုယသဗျာဟောတဲ့သုတ်နှစ်သုတ်ရှိတယ်ဒွါယသုတ်ဆိုတဲ့သုတ်နှစ်သုတ်ရှိဒွါယဆိုတာအစုံလို့ဆိုလို့တဲ့ပေါ့နှစ်ခုပါတဲ့အရာတစ်ခုနှစ်ပိုင်းရှိတဲ့အရာတစ်ခုအဲ့ဒါနဲ့ပတ်သက်ပြီးတော့ဝိပဿနာရှုဖို့ဟောရတုတ်တတ်ပဲတိတိချာချာနာဆိုင်ထောင်းမယ်ဆိုရင်ကိုယ်မှရှိတဲ့တရားတွေပဲဒါတရားကိုယ်တဏ္ဍမှာရှိနေတာအကြောင်းနှစ်ခုကြောင့်ဖြစ်လာတာအကြောင်းအစုံကိုတွားရတွားရရဲ့ပါဠိစကားအဓိပ္ပာယ်ကနှစ်ခုပါတဲ့တစုတစုံလို့ခေါ်တဲ့အရာပေါ့နော်အစိပိုင်းနှစ်ခုရှိတယ်အဲ့ဒါကိုတွားရလို့ခေါ်တယ်လူတွေပါမျက်စိကနှလုံးရှိတယ်နားနှစ်ဖက်ရှိတယ်နှာခေါင်းပေါက်နှစ်ခုရှိတယ်ဒါလည်းတွားရပဲတဲ့နော်နှစ်ခုရှိတယ်အဲ့ဒီနှစ်ခုရှိတာနဲ့ပတ်သက်ပြီးတော့ဝိပဿနာတရားရှုဖို့ငိုတိတုဒ္ဓံမှာဟောတာတိတုဒ္ဓံကတယုဒ္ဒနိကေသတ္တယတနာဝေကတယုပါဠိတော်မှာဟောတာတဲ့ဝိပဿနာရှုပွားနိပဲဒါကြောင့်မို့ဒွါယဝိပဿနာရှုပွားနေဝိပဿနာတရားအထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေဟာကိုယ်မှာရှိတာကိုရှုပြီးတော့ဝိပဿနာဘယ်လိုအထုတ်မလဲတကြွဉ့်ခါလမှာသီလစောင့်တည်ပြီးတော့အလုတ်တရားနာယူပြီးတော့ဝိပဿနာတရားအထုတ်ခြင်းနဲ့ဆိုရင်အဲ့ဒီအထုတ်နည်းတစ်ခုကိုပြောပြ
อาโยนตบะริสระอาโยนตะคูเรบ่มาสึกกูติญญีเนี่ยเอาลุดาตบะริเนาะอะคูอะกะอาโยนตะคูเรบ่มาสึกญีเนี่ยเอาลุดามาหมอผู้สิ้นละยามาဖြစ်တယ်အကြောင်းအကျိုးစင်ညင်သုံးတဲ့ရမှာဖြစ်တယ်အဲ့ဒီစင်ညင်သုံးတဲ့မှုဆိုတာဝိပဿနာပဲဒါဘုဝိပဿနာဆိုတာထူးခြားတဲ့အမြင်ထူးခြားစွာရှုမြင်မှုအဲ့ဒီရှုပုံလေးတွေကိုယသဗျာအရှင်းရှင်းလေးဟောတာနော်ဖျားဟောတာလောက်ရှင်းတာမရှိဘူးယသဗျာအရသုံးစကားနဲ့ပြောထားတ
Kau mampir si si lah, no, kau sini deh, kau tak dapat daya sini deh. Ada terkujin siapa? Biasa biaya segaku siusama. Dua yang berdesa, wenyanan tak body. Dua yang wudhu ayu ajau namiuku berdesa suamiwe. Wenyana, wenyana kore seti, tak body pelai, si pida, ku si sura, dua tanama biaran, si ni lah bahu, todo biaran si ni, elu lah dia, si ni lah de, si ni lah de cari, no, no, si ni de sura, sabsi kerega. Tak apa dia betul. Hari sini lah debut, taga sini lah. Sedemikian biar sini lah. Sedemikian biar sini lo. Siapa tuara mahu luri ye adi seisora. Pagu jauh biar kita rosso. Ro ajau si mac sini sore ni. Dua yang wudhu ayu. Nakugo, naso wudhu ayu, namiuso ngu, berdesa jauh biwe, wenyana adi seidi tamodipsi, taliu siu zamadau, no, seifeda jauh nakusire, jauh nakuga baru, takuga wudhu, takuga ayu, wudhu sara baru tu. Saipiyatana, Uthusara, Tachabogu, no. Papasakabara, Uthulu Konariya Mnyani. Luriya Pyopapu, Yerala Uthut, Arabiya Pyaramo, Uthusara, Vyao Konaroso, Miasi, Na, Nakao, Laya, Kukaya, Haraya. Arago, Uthuyo Chabala Kore, Araliyo Yemma, no. Utu yang cakap khusyir, kau kena kau masih le, ayah ayah tahun sekarang ni pion, biasi sih le, nasi le, nakau sih le, layak sih le, kau kaya sih le, hari yang utu sih le, elaku utu coba, utu sura saya siapa tanda, saya pegap si lada le. Di wudhu mimpi biar apa dah wudhu yang mesti saya mesti no tapi wudhu yang terkuat deh si lu ya lalu saya lu miao, ado wudhu surat divino cakup mesir, di depan masih apa sih mesti na nakau leya kaya haria, ada wudhu yang coba. Biar silu surat ni apa? Biar lo ni dikulung biar apa bu? Ayat ini lekau masih dia ciumkri. Hari mana lalu we tu boh malah biro biar si sedere sedere ya waktu di ayat lain. Padara ayuh lo kore, no? Padara surah ayuh mu. Ayo ye, ye tin ne,
又不表了，喏，哎呦，没事啊，都好的，一天呐，哪家都一天那么好富，没事的苦的他表了，喏，没事事的，没老你的苦老莫不，没老你的来嘛事的，阿吉达克里有事的你呀。เอร่านี่กูสักคู่ปัตตาโยนุขอเลยเอร่าก็วุฒิเนาะเราจะคืออันน่าสุราเลยเว้ยในเวจีจะคือลมหอบูน่าด้วยมาสีเลยอันนั้นกูพายอยู่ในเนี่ยนี่อะไรกูตอดานุขอเลยตอดาปัตตาเอร่าเลยวุฒิโยนุคือนักข้าวสุราเลยนักเขานี่ที่กูลงกูจะรำเอาผู้นักเขาเอ็ดเวมาใส่ขวานตอนสีเดอะตาเราเนี่ยมาเลยคนนักเขาคนไหนจีบอ่ะตาเราเนี่ยดูดูนี่อะไรเอริมาลาที่ลุชีอันนั่งกูพายอยู่ไหนเนี่ยน้องอันนั่งกูพายอยู่ไหนเนี่ยนี่อะไรกันกันน่าอุดรู้ก่อนเลยเลยยาเลยอาจารย์เลยอาเย่อันเนกออกมาสิเดยาตากูพายอยู่ในเนนี่อันเนกสิวาวตุลุขอเลยนั่นคือกายปตารากายปตาราเราจะกู้ลมมาสิเดขณะกูนั่งยาที่ยินดีเรนี่ยาอัลลูโอ้บัดีเรนี่ยาอุบะเวสัมยาสุบัดีสัมยินสุบัดีสวีเยพิอาสุเองกายจีบัดีไอ้แบบมันดีอะไรลูกมันดีเรนี่อ่ะเราไปอยู่อาบูที่ลูกดีเรนี่อ่ะกายบัตราสระอะไรอุตกุลมาชินี่เลยคู่เกี่ยการมาเบี้ยวรู้สิ่งชินชีเรไม่ชิวอายุยอดเนี่ยเบี้ยวจ่าเลยก่อนอายุยอดไม่ชิมันดีอุลุปแต่เราเนี่ยชอบยังไงสักก็กายบัตรากูกายมาที่ลุดีเด็ดเดียลีเอร่ากายวุฒิฮันยาจารอแต่ชัวนั่นลุงนะแต่ชัวโอ้น้องเอรินักูจามาสินาเรกามาโอ้น้องกะเราเราทำผิดเลยชิชิมูญีอายุเนี่ยสูงดีเลยครับมาโคดะกันเราทำผิดเนาะเอร่าเนี่ยพี่เอาไม่สุรุษีเนี่ยเราหน้าเนี่ยโอ้หนาวเสด็จลาเรียดีอาดีสิ่งพิยาฮาเรียลยศพิยาก็โลกิชินุขอเรียโลกิชินุขอเรียดีอาท่านากูเป็นดีอาลูกมาพี่เอาอุทุลูกมาพี่เอาอะไรฮาริยาสุริจักรลูกน้อมมาเถอะน้อมมาเถอะไปดูฮาริยาสุริจักรลูกโอ้ได้เป็นนักคุยว่าเลยฮาริยานั่นลูกสุราสิกุพยาเลยตะคุอาน้าวตะคุอานั่นลูกสุราดูเรียกขณะกบสีเดนนั่นลูกตานักคุยสีเดนเนาะอภิธรรมาจันเนี่ยเราไปดูยีดงโซสิหาเป็นแบบเสดงโซยีขณะกูยิ่งกูลงกูดุยเล็บแบนนี่เราไอ้ดุยเล็บแบนนี่เด็ดใช่ปะนั่นลุงน่าเรียกมาเอาสีนี่เด็ดแต่เลสองประมาณน่าสีเด็ดดุยเรียกมาสีเด็ดยุกูเรียกอุดยุรุขอรับยาเรียกมาหูนั่นลุงน่ายิ่งกูขอรับยอรับมาหูเนาะไอ้ดอกถ้ากันอิจฉาดีบุกยาสับยาการที่ดีจะจะหอมไปเก็บหอมไปได้บ้างหรือหอมไม่ไปได้ตรงส่วนนั่นลุงอยู่ฮะจะน่าดีได้จะรอโอ้น้องเด็กตั้งใจเนี่ยชิชิมองยิ่งจะรอนั่นลุงตาเด็กตั้งใจเนี่ยไอ้ดอกขณะกูมาสีเดียงอายาดีก้าดูลูกดูลูกจ้าน่ะลุงน่าเย่ลูกก้าขณะกูดูลมันสีเดียดุยดีกูเล็บเบาเนาะ
ni biru tuh ini lebar Allah tadar, kene kipio deh sekarang. Dalam nak kumi biru tuh ini kata gua mah piambi deh, tadu lo lo deh. Ayo hari awal tu yosra, pemasira lo saya, hari lebar ni deh. Dalam nara masira tuh ima, dalam nara kat tuh ima, tiru seluruh lepo. Ero tuh isura le, dalam naga ni biru pulai deh. Tuia, orang yau tu, kebi, orang ku tuh pula melayu fusi lu sini di dua di nasam siu, no, di nasam siu, orang deh mah tuh melayu fusi ni lah, lu adi resi mama ku, ada jauh lu, hari jauh tu sore ni apa, nelayan naji le, biar melayu. Ado ibu ya be matau, sifat deh ni ya, acha sifat deh ni ya aku hari awal dulu kor. Alu be matau deh. Ado sifat deh ni ya ga cakusi deh, no, biasi, na, nakau, laya, kuka ya hari ya, ada aku udah yuk coba dulu kor. Eri ma, mesi ma, si de, si pi ya dah dah ga, kanyam pi dah. Betul ma, adu lulu miabu, no, adi fisher ne lulu si semau, semau de aga, pegari mesi ku, adi fisher ne satu lulu miade bu, taman senja dah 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 rob selim, pasau nasi. Mesti ku satu bimbang ku naik nak kredit mesti dia, no. Ado mesti ka kanyam sedaya, tabura dia roya kanyapi dia, no. Mesti ka yuk dia kanyapi lah. Ada ngupai naik deh, toda petara soale kanyapi lah, kanyoyar, no. Bayi bayangkan mau produce bayangkan mak kangen itu lu dah kangen pula utara. Tadi kamu kamu kau ni bukuria mesti baju mabala. Muireka mesti mabala bukusi. Aliyah mihare, no. Nama jare bukusi dia mesti memilih bukusi dia mesti memilih bukusi zanda lu kore. Muireka mesti memilih. Padahal ia bermalar. Bicara buku dah sisa berdira lu kore, berdira soanda ganira. Soana bicara mana dia dia bermalau. Layakkan nelurum mesiu. Kubi yoga sih no jadah berdiri. Mui grega, siapa jadi masih usah ada masih bu, no, layakkan nara, jadi apa nara, yoga jangan pernah ini, kaya petara, tirati, beti usah, leprosi, yoga aneh solusi, no, tuju sendiri biar tara desi, tungguare, tiap mandi lo, kaya petara biar tara. Eri, naga le, ada ngupai unai ne, toda petara naga le, kengapira website, nakonga le, kengapira website, layaga le, kengapiru website, kugaya petara le, kaya petara le, kanyam sedap website. Hari yang utuh ale kanyam macam ni. Taja utuh arah sedo jauh macam ni mu. Jauh je jauh dia limu. Kan se utuh arah. Ada me. Kan sore jauh dia agama hari utuh coba utuh lu deh. No dah ujim mayam. Utuh coba kanyam macam ni.
hobi taga safe ship boya dre utu sure chao de kuwe ta safe ship tu shio ne phit la le so phit de u no myesi shio ne myin ne so ra ma phit bu na shio ne cha le so ra ma phit bu la ya shio ne ya da ti le so ma phit de u ko ka ya shio ne နှာခေါင်း ရှိုံ နဲ့ နံ သေး တယ် ဆို မှ ဖြစ် သေး ဘူး လက် ရ ရှိုံ နဲ့ ရသ သေး တယ် မှ ဖြစ် သေး ဘူး ကို ကာယ ရှိုံ နဲ့ ထိ သိ ဆို မှ ဖြစ် သေး ဘူး ဟရယ ဝတ္ထု ယုတ် ရှိုံ နဲ့ ပဲ ကြံ တွေ သိ တယ် အသိ ရှိ တယ် ဆို မှ ဖြစ် သေး ဘူး စိတ် မှ ဖြစ် သေး ဘူး ဖြစ် သမ ్య စိတ် တွေ ဟာ တော့ မျက်စိ ကို မိ ပြီး တော့ ဖြစ် တဲ့ စိတ် က နှစ် ခု ပဲ ရှိ တယ် သက္ခု ဝိညာဉ် စိတ် နှစ် ခု ကိုယ်တို့ကြောင့်ဖြစ်တယ်အကုသို့ကြောင့်ဖြစ်တယ်နှစ်ခုအဲ့ဒါတွေကအကျိုးဝိပ္ပစိတ်တွေဖြစ်တယ်အတေကကံကြောင့်မျက်စိဆိုတာရတာအဲ့ဒီမျက်စိကိုမိပြုပြီးတော့ဖြစ်တဲ့သက္ကဝိညာဉ်စိတ်ကလည်းပဲကံကြောင့်ပဲဖြစ်တယ်တခြားအကြောင်းကြောင့်မဖြစ်နိုင်ဘူးတို့တူပဲနာသောတဝိနာက နာဆိုတဲ့ပတ္တရာယုတ်ကလည်းပဲကံကြောင့်ဖြစ်တယ်အဲ့ဒီပတ္တရာယုတ်ကိုမိပြီးတော့ဖြစ်လာတဲ့စိတ်ကလည်းကြာတိစိတ်ကနှစ်ခုရှိတယ်သူကလည်းပဲကံကြောင့်ပဲဖြစ်တယ်လေယာဘောမှာအရာသတိတဲ့စိတ်လေယာကလည်းကံကြောင့်ဖြစ်တယ်အရာသတိတဲ့စိတ်ကလည်းပဲကံကြောင့်ပဲဖြစ်တယ်နော်ကံမရှင်အရာဒီမဖြစ်ဘူးကံအထုတ်လို့ ပဲကံနှုတ်ဆိုရင်အတိတ်ဘဝကကံခုဘဝကမဟုတ်ဘူးအတိတ်ဘဝကံကနေထုတ်လို့တယ်ကိုကာယထီလို့တည်တဲ့ဆိုတဲ့ကာယပတ္တရာယုတ်ကလည်းကံကြောင့်ဖြစ်တယ်အဲ့ဒီကိုကာယဘောမှာမိပြုပြီးတော့တည်တဲ့စိတ်ကနှစ်ခုရှိတယ်အဲ့ဒီစိတ်နှစ်ခုကလည်းပဲကံကြောင့်ပဲဖြစ်တယ် အတိတ်ကကံကနေပြီးလို့ဖြစ်တယ်အဲ့တော့မျက်စိနဲ့ပတ်သက်တဲ့စိတ်ကနှစ်ခုနားနဲ့ပတ်သက်တဲ့စိတ်ကနှစ်ခုလျှာနဲ့ပတ်သက်တဲ့စိတ်ကနှစ်ခုလျှာနဲ့ပတ်သက်တဲ့စိတ်ကနှစ်ခုကိုယ်ကာယနဲ့ပတ်သက်တဲ့စိတ်ကနှစ်ခုဆိုအဲ့ဒါကိုဝိညာဏစိတ်ဆဲကုလို့ခေါ်တယ်နော်ဝိညာဏစိတ်ဆဲကု အဲ့ဒါဒီအကံကြောင့်ဖြစ်တာလေနောက်တစ်ခုကဟရိယဝတ္ထုလို့ခေါ်တယ်ကံကြောင့်ဖြစ်တဲ့ဝတ္ထုကိုမိပြုပြီးတော့စိတ်တွေကြတော့ဒီ၁၉မှာတပါ၁၈ကိုရှိတဲ့တယ်ပဲဒီ၁၉မှာတပါဉာဏ်နဲ့စိတ်တွေအလုံးကဟရိယဝတ္ထုကြောင့်ဖြစ်ဟရိယဝတ္ထုကမှမိဖြစ်တာ အဲ့တော့တွေးသိလို့ဖြစ်တဲ့စိတ်တွေကပုံများတယ်နော်မျက်စိနဲ့ပတ်သက်ရင်စိတ်နှစ်ခုပဲရှိတယ်သောတာနဲ့ပတ်သက်တာစိတ်နှစ်ခုကာနနဲ့ပတ်သက်တာစိတ်နှစ်ခုစီဝနဲ့ပတ်သက်တာနှစ်ခုကာယနဲ့ပတ်သက်တာနှစ်ခုဆယ်ခုအဲ့ဒီဆယ်ခုကလွယ်လို့ရှိရင်ဇာတာတွေကရေယဝတ္ထုလို့ဆိုတယ်နှလုံးသားပေါ်မှာပြီးတော့ဖြစ်တဲ့စိတ်တွေကြီးပဲဒါကဝတ္ထုယုတ်ဆိုတာစိတ်ဖြစ်ရတာတော့ပြောတာ
ောင်းတစ်ခုပဲပြောသေးတယ်။ကောင်းပြီ။နောက်တစ်ခုကပါတော့မျက်စိထဲမှာလာထင်းနေအစင်အာယုံဆိုတာရှိတယ်။အဲ့ဒါကိုရူပယုံလို့ခေါ်တယ်။အစင်အာယုံအစင်အာယုံဆိုတာသူ့ကြတော့ကံကြောင့်နဲ့မကဘူး။စေကြောင့်ဖြစ်တာရှိတယ်ဥရုကြောင့်ဖြစ်တာရှိတယ်အာရကြောင့်ဖြစ်တာရှိတယ်ကံကြောင့်ဖြစ်တာရှိတယ်အဲ့တော့သူကြတော့အကြောင်း၄ပါးကြောင့်ဖြစ်တဲ့ယုတ်လို့အဲ့လိုပဲပြောနော်မျက်စိမှထင်ဟလာတဲ့အာယုန်ဤအကြောင်း၄ပါးကြောင့်ဖြစ်တဲ့အာယုန်ဖြစ်တယ်ရူပလို့ခေါ်တဲ့အစင်ယုတ်အစင်ယုတ်ဆိုတာတချို့ကကာလလာဖုန်လာနခုဖုန်ဆိုရာပုံမှန်တန်တာကာလဆိုရာရောက်အစင်းရောက်နော်အစင်းရုပ်ဆိုရာ
ကလာကိုပြောတာလည်းမဟုတ်ဘူးဖုန်းကိုလည်းပြောတာမဟုတ်ဘူးနှစ်ခုလုံးကိုပြောတာเนาะနှစ်ခုလုံးဟာတပည့်နေနေပါလိတော့မှာအစင်ရုပ်လို့ဆိုတဲ့တပည့်ပုံမှန်တန်တန်နေပါပြောထားတာရှိတယ်เนาะအလင်းရောက်ကလည်းပဲအစင်ရုပ်ပဲအမောင်းကလည်းအစင်ရုပ်ပဲလူတွေကထင်တယ်မောင်နှောက်မမြင်ရဘူးလို့ထင်တယ်မြင်ရတာပေါ့ မြင်ရလို့ပဲမောင်းလိုက်တာလို့ပြောတာပေါ့မောင်းနာကိုလည်းမျက်စိအပြစ်လို့ရတယ်အမောင်းနဲ့မှတခြားပစ္စည်းမမြင်ရတာဒါရှိတာအမှန်ကိုအမောင်းကိုမြင်ရတယ်เนาะမောင်းနဲ့စပယ်နေတာပဲလေမြင်ရတာပဲလင်းနေတာလည်းမြင်ရတယ်မောင်းနေတာလည်းမြင်ရတယ်အပြာတို့အလုံးတို့လေးတောင်တို့မြင်ရတာပဲဒါတွေလည်းမြင်နေတဲ့ပါပါတယ်အဲ့တော့ တချို့ကမေးတယ်ဖုန်းလို့ခေါ်တယ်ပုံမှန်တဏ္ဍာန်ကိုမြင်လာလားကာလာဆိုတဲ့အယောင်ကိုမြင်လာလားလို့ဆိုရင်တစ်ခုလုံးမြင်တဲ့လိုပဲဖြစ်ရမှာနှစ်ခုလုံးနဲ့ဆိုင်တယ်တချို့ကြတော့ဒီနောက်ပါတွေးကြည့်တာဆိုပြီးတော့မျက်စိတွေပါအဲ့ဒီပုံစံမဟုတ်ဘူးလို့ပြောတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဲ့တော့ นักคุสลุงตะเป็นตะกณีปาลีတော့มาอหม่องเนี่ยปาเรลินเนี่ยปาเรลุงเนี่ยปาเรอะเปียเนี่ยปาเรกาลาเนี่ยปาเรอกုံลุงโซโลดะก็ญัสสีเนี่ยมาตีไหนเนี่ยอย่าขัดเต็งกูอศีอยู่ดุขอเรลุมาดาเอ้อล่ะด้วยซ้อมเป็นถ้าเจ้าผู้อีกนี่หลุเปลี่ยนแน่กะมาตะชุษาอุเนี่ยกาลาหลุเปลี่ยนเนี่ยตะชุษาอุเนี่ยจะรอพ้องหลุเปลี่ยน ပြန်နေတဲ့စကားလုံးကတော့ပြန်နေတဲ့စကားလုံးကတော့ပစ္စည်းပဲ object လို့ပြန်တာအဲ့ဒါတော့ကောင်းတယ်ပစ္စည်းပဲ object ဆိုတာမြင်လို့ရတဲ့အရာလို့ပြောလိုက်တာနော်မျက်စိနဲ့မှမြင်လို့ရတဲ့အရာမှတ်သမျှပစ္စည်းပဲ object အဲ့ဒါကိုဆုလို့ရပေါ့နော်အဲ့ဒါဟာကံစိတ်ဥဒ္ဒဟာရအကြောင်းလေးပါကြောင့်ဖြစ်တယ်နောက်အတန်အတန်ကြတော့စိတ်နဲ့ဥဒ္ဒနှစ်ခုကြောင့်ပဲဖြစ်တယ်နော်စိတ်ကြောင့်ဖြစ်တဲ့အတန်ရှိတယ်ဥဒ္ဒကြောင့်ဖြစ်တဲ့အတန်ရှိတယ်ဥမာမဲ့မိုလ်ချိန်တဲ့အတန်နေဆိုတာဥဒ္ဒကြောင့်ဖြစ်တာ ပိုက်တဲ့ကတခါတခါကိုယ်အလုပ်တာပုံပဲတကူကူနဲ့မြည်တာလေဥရုကြောင့်ဖြစ်တယ်လို့ခေါ်တယ်လူတွေစကားပြောတဲ့အတန်နေငက်တဲ့ဩတဲ့အတန်နေသက်ရှိတတော်တွေဩတဲ့အတန်နေကစိတ်ကြောင့်ဖြစ်တယ်နော်တပင်းနေကလေတိုက်လို့ချိုးချိုးချွတ်ချွတ်ကြာရင်ဒါဥရုကြောင့်ဖြစ်တယ်လို့ပြောအဲ့တော့ အတန်ဖြစ်ခြင်းရဲ့အကြောင်းကနှစ်ခုရှိတယ်ဘာလို့စိတ်နဲ့ဥဒ္ဓအဲ့နှစ်ခုမှာနောက်အနံနှစ်ခေါင်းထဲမှာသိရတဲ့အာယုံကအနံအဲ့ဒီအနံကြတော့အကြောင်းလေးမျိုးကြောင့်ဖြစ်တယ်နော်ကံကြောင့်ဖြစ်တယ်အနံရှိတယ်စိတ်ကြောင့်ဖြစ်တယ်အနံရှိတယ် အာရာကြောင့်ဖြစ်တဲ့အနှံ့ရှိတယ်အဲ့ဒီထဲမဲ့ကျဉ်းဉဏ်ဖမ်းမှန်စကိုင်းမာတို့ကဆရာဝန်တယောက်ကမေးဘူးလေနော်စိတ်တစခန္ဓာစိတ်ကြောင့်ဖြစ်တဲ့အနှံ့ဆိုတာတတိပြနိုင်သလားလို့ဆိုအဲ့ဒီမဲ့ဒီတတ္တဝါတကောင် အင်္ဂလိပ်လိုတော့နာမည်မေ့နေပြီအဲ့ဒီတတ္တဝါအဲ့ဒီတတ္တဝါကယန္တုတွေ့လို့ရှိရင်သူခန္ဓာကိုယ်အနန္တနေကိုထုတ်တာနော်စိတ်ကြောင့်ဖြစ်တဲ့အနန္တအဲ့ဒါတချို့တတ္တဝါတွေကယန္တုကိုပြန်ပြီးတော့တိုက်ခိုက်ဖို့အတွက်ခန္ဓာကိုယ်ကအနန္တနေကိုလွတ်တယ်အဲ့ဒါသူစိတ်ကြောင့်ဖြစ်တာလေ စိတ်ကြောင့်ဖြစ်တဲ့အနတ်ဆိုတာရှိတယ်လို့မစိတ်ကြောင့်ဖြစ်တဲ့အနတ်စိတ်တစားအနတ်အဲ့တော့ကံကြောင့်ဖြစ်တဲ့အနတ်ရှိတယ်တချို့ကခန္ဓာကိုယ်ကအနတ်နေဆိုးတယ်
ใจญาณนั้นนี่ปูสูดิกระดกกระถั่วละกัญญ์ผิดเดอนันตะชูอ่ะเนาะอนังก็ตะชูจ้ะรอกูกูตัตติจะลองสูดิอนันต์สิเดละกัญญ์อนังปุญนี่เดอนันမျိုးดิไอ้อนันต์เนี่ยมวยอ่ะบานันต์เนี่ยอนันต์สูดาสิเดละกัญญ์ผิดอ่ะอสาอะราจอง တင်ရင်ဒီစာလို့တင်ရင်ဒီနန်းနန်းတော့အာရာကြောင့်ဖြစ်တယ်လို့ပဲပြောเนาะတင်ရင်ဒီစာချွေးထွေးရင်အဲ့ရဲ့တောက်ပြီးတော့ချွေးထွေးရင်အဲ့ရဲ့နန်းနေထွက်တယ်အဲ့ဒါကြတော့အာရာကြောင့်ဖြစ်တယ်လို့ပြောပါမယ်အဲ့တော့ကံကြောင့်လည်းဖြစ်တယ်စိတ်ကြောင့်လည်းဖြစ်တယ်ဥရုကြောင့်လည်းဖြစ်တယ်အာရာကြောင့်လည်းဖြစ်တယ်ဒီအနန်းကအကြောင်းလေးမျိုးလို့ဒီလိုမှတ်သားတယ်နေ နောက်တကအရာသာအရာသာဆိုတာပစ္စည်းဝတ္ထုတွေမှာရှိနေတာရှိနေတာဖြစ်တော့ကံကြောင့်ဖြစ်တာလည်းရှိတယ်စိတ်ကြောင့်ဖြစ်တာလည်းရှိတယ်ဥရုကြောင့်ဖြစ်တာလည်းရှိတယ်အာရကြောင့်ဖြစ်တာလည်းရှိတယ်အရာသာအထီအတွေ့ကြတော့အထီအတွေ့ဆိုတာဘာကိုခေါ်တာတုံးဆိုရင်ပထဝီတေဇောဝါယော တိတုံးကိုခေါ်တာတကြီလေးပါတဲ့ကအဘောမပါပတဝီတေဇောဝါယောအခုနွေရသည့်ပူတယ်ဆိုတာအဲ့ဒါတေဇောဆောင်းရသည့်ကြတော့အေးတယ်ဆိုတဲ့အဓိပ္ပာယ်ကော်ဖီတောက်တဲ့ကကော်ဖီကအေးနေပြီကော်ဖီကပူလိုက်တာဆိုတာဒါကတေဇောဥတည်တာနော်တေဇောဥတည်တာ အစာစားတဲ့အခါမှာတမင်းချက်တာကမာလိုက်တာဆိုလို့ရှိရင်ဒါပထဝီတမင်းချက်တာကပြောတယ်ပဲလို့ကြောက်ဝါတဲ့ကပဲလို့ကြောက်ကမာလိုက်တာပထဝီသိတာအဲ့ဒါနော်အဲ့တော့ပြောတာပါတာသိတယ်ပူတာအေးတာသိတယ်နောက်ပြီးတော့တွန်းကန်တာလှူရှာတာသိတယ်အဲ့ဒါဝါယော ဆိုလိုတာကအထီးတွေ့ကြတော့ပထဝီတေဇောဝါယောအဲ့ဒီသုံးမျိုးပဲရှိတယ်အဲ့ဒါကိုဖုဒ္ဓဘာယုံကိုခေါ်တယ်ဖုဒ္ဓဘာယုံကဒီတကြီးသုံးမျိုးကိုခေါ်တာအဘောဆိုတာကရှိကိုပြောတာမဟုတ်ဘူးအဘောဆိုတာစုစည်းတဲ့သဘောနဲ့ပြုံးဝင်တဲ့သဘောတော့ဒီနှစ်ခုကိုခေါ်တာ အဲ့ဒါကထီလို့မရဘူးလူတွေကထင်လိုက်ပဲအဘောဆိုတာကြီးရေဆိုတာထီလို့ရတယ်ထင်တယ်ထီလို့ရတယ်လေရေထီးရင်ပါတွေ့မလဲဆော့နက်ဆိုပြောပြောင်းတာပဲတွေ့မယ်ရေကိုလဝနဲ့ပုတ်ကြည့်ပါလား အဲ့ဒါပထဝီပဲပြောပြောင်းတာပဲတွေ့မယ်ပူရာအေးတာတွေ့မယ်အဲ့ဒါဒီဆိုရှိတွေ့ပါမဟုတ်ဘူးပူရာအေးတာတွေ့မယ်ဆော့နက်ဆိုရပြောပြောင်းတာတွေ့မယ်တွန်းကန်တာတွေ့မယ်အဲ့ဒါတွေကအဘောမဟုတ်ဘူးအဘောကစိတ်နဲ့ပဲသိနိုင်တယ်နော်စိတ်နဲ့ပဲသိလို့ရတယ် ကျုံမုံနေကိုရေလေးထည့်ပြီးတော့နေလိုက်တဲ့အခါကျတော့အတုံးဖြစ်လာတယ်အဲ့ဒါဘသူကအတုံးဖြစ်စေတာတုံးဆိုအဘောကဖြစ်စေတာဒါပေမဲ့လို့အဲ့ဒီမုံတုံကြီးကိုကင်ကြည့်လျင်ပြောတာနဲ့မာတာပဲသိမယ်ပူရာအေးတာပဲသိမယ်တွန်းကန်တာပဲစူးစီးတယ်ဆိုတဲ့သဘောကိုစိတ်နဲ့ပဲသိရတယ်ဒါကြောင့်မို့အဘောကထိတွေ့လို့မရဘူးလို့ဆိုအဲ့တော့ ပထဝီတေဇောဝါယောဆိုတဲ့ဒီတัจကြီးသုံးပါလည်းပဲကံကြောင့်ဖြစ်တာရှိတယ်ဥဒုကြောင့်ဖြစ်တာရှိတယ်အာရကြောင့်ဖြစ်တယ်စိတ်ကြောင့်ဖြစ်တာရှိတယ်ဥဒုကြောင့်ဖြစ်တာရှိတယ်အကြောင်းလေးပါကြောင့်ဖြစ်တယ်အဲ့တော့နော်နောက်တစ်ခုဇဏကုတော့ဒီမျက်စိနာနာလေယာကာယနဲ့ပတ်သက်တဲ့
ayunigoro, rubayon, dadayon, ganayon, radayon, pudabayon, ukore. Say that the reyawotune, badabiro, tire ayuni jaro. Reyawotu yoma, badabi tire ayuni jaro. Tamayon, lutolet. Dayanare, tabayo, upyora, mopu. No, say nere, diare, taba walu, upyora. Say neve, chandu, biro, diare, tama. Tagadali jaro, tamalu, don't like de yaga. Ya, madama jere, a debe jaro, tunia, ne do you are. Sagasura, tunia, never do you do yare. Tajamunu saga, man no she, definition surashi. Gandatare, maganda in sagaga, de jedwar. De jedwalu do, gandade do, mayare. Edo hobby. Save shipu a chow. Bound like Vesurushi, save shi chinga. What do you chow bar ne? Are you chow bar? Eddie, what do you naku so nyin the save shi chinga jobs a day? A little sore, no? Edda go pure, do I ask? Utu de kure nele, save shipu. Ayon de kure nele, save shipu. Utu ayon naku pound so light de kama. D. Save it up. No. Era good, yes, of ya, Piora. Do I am, but they saw winyan and tambo di. Do I am. Utu ayon, the muse of mo, but they saw jump you ye. Winyana, a disadi, the body pee. Ero, Eddie Nakugo, we better not, a little shoeman, Sarago, yes, of ya, twaya, we better not, no corn. No, Quago Gila indeed, Quago Gila indeed. Yes, see the cool air, eh, Mianazara, Pilla, Mapsipu. Yesida Valla, ten hade, say I own the good and a mienes rapilla, Mapsifu. Yesine, say I own so like de kama. Mien this is a winging a baller. No, winya das red this a baller. Edo, this a ship we are de a chow na cool, pure. Edo di niama, sinazia, the cubiobia. Daga, present cost. Yamau, let's see it. So I do. Lewaha, the pet edilushi, majau, adamantrebu, lewan, the pet dima, adantrede. No, Nakuja, madantrede. Era lube, yes, see the kure alemian, I sort of save a ship who. Through by own sore, say I own the kure and alemian, I sort of a ship who. Eri Naku, bounce some muha, dakaimu to kube. Tikai butuku. Lewan nakuti like de kama, adantrala the lube. Yes, in so like de chema, adi sadi bolare. Rabiora. Dwayan, what are you? The muse of moo, but they saw a job beauty, what me beauty. When yana, they say the dumbo deep sea. Erago, chilai besway. Say sura, go in never, me pshinira, mohobu, lusulu. No, go in never, me pshinira, mohobu. Dear John Naku, so much it. Arao de chemanda, no. Me ramshina mohobu, John Naku, so I map sita. So I do. Tinshaw, your messy. See you did I cheta. But do I mamma deusu see than trauma mohofu? No, let nepsis say, don't nepsis say, see me naving or bowl I must see than tread. Ella Lube, yes, see she own it, these I have she boo. A say I own she nay own it, yes, see me, these save she boo. Eddie Naku so like chinney, these save she chin, jaw me pshe day. So be it all. Yes, of Yaga, me going to lady. Catinsa, big we, Dwaya, Medisa, Winyana, the body. What do I own, Naku, Bauma?
อธิสิทธิ์ဖြစ်တယ်ဆိုတာဘယ်လိုလဲတဲ့။အော်ဘယ်လိုဖြစ်တာလဲလို့ဆိုတော့အဲ့ကြရမှာရှင်းပြတယ်။နှစ်ခုဆိုတာဘာလဲဆိုပြီးတော့ရှင်းပြတော့စကုံစပတိစရူပိစဥပိစတိစကုဝိညာဏစကုံစစကုပဒါရာကုလကောရူပိစအစင်အယုံတို့ကုလကောပတိစအကြောင်းပြု၍စကုဝိညာဏ สักขุวิญญ์สิทธิ์ဆိုတဲ့မြင့်သိစိတ်ဒီဥပ္ပဇ္ဇတိဖြစ်ပေါ်လာ၏အဲ့တော့ပြောတာတွားရဆိုတာနော်မျက်စိနဲ့အစင်အယုံနှစ်ခုကိုမိပြုလိုက်တဲ့အခါမှာสักขุวิญญ์စိတ်ဖြစ်တယ်ဒါတိတံဉာဏ်စိတ်တွေနဲ့မဆိုင်ဘူးသောတာဝိญญ์စိတ်ကာတာဝိญญ์ဇီဝဝိญญ์ကာဝိญญ์နော်ဟရိယနဲ့ပေါင်းတတ်ကြတော့မနောဝိญญ์လို့ခေါ်တယ်ဝိညာဏစိတ်စေနော်66ကိုခွဲလိုက်တဲ့အခါမှာ สักขุวิญญ์สิทธิ์ตัตตวิญญ์สิทธิ์กาตวิญญ์สิทธิ์ชีววิญญ์สิทธิ์กายวิญญ์สิทธิ์นับပြီးတော့มโนวิญญ์สิทธิ์อารมณ์อ่ะมโนวิญญ์สิทธิ์วิญญาณ6ခုไอ้เดิมเอวิญญาณปปาเรมโนဆိုတဲ့စိတ်ကတ္တသရှိသေးတယ်เนาะအဲ့ဒီ3ခုอ่ะအဲ့တော့ ว่าอย่าวิปัตตนาชุบงโหยัสสะพะยาก็ชุอะเมตเตยาเลนี่บลุผิดละเลยสร้าရှင်းပြတာอ๋อโกมาผิดนี่ล่ะสร้าติยามั้ยอ๋อโกมาผิดตาเมศีเนอสินดีนักกูก็จองอยู่ปิ๊ดอมิญติสิทธิ์ผิดละเออแต่ปิสุปันอจองก็ပြောตาสอดอก็ပြောเอ้ดิมิญติสิทธิ์สร้าอฏิกัญญ์ ဖြစ်လာတဲ့ဝိပဿိတ်ဖြစ်တယ်အတိတ်ကံကထုတ်လုပ်ခဲ့တာဖြစ်တယ်ဒါဖြင့်မျက်စိနဲ့အစဉ်အာယုံကပါတော့စဉ်စပ်ဖို့တင်ကွန်ဒီရှင်တို့ကြတော့ပစ္စုပန်အကြောင်းတရားနှစ်ခုကိုပြောတာပဋ္ဌာန်းနဲ့ပြောမဲ့ဆိုရင်မျက်စိကပုရိသတာပစ္စယောနော်စကုက ဒီစိတ်ကိုပုရိသတာတတ္တိနဲ့ကျေစုပြုတယ်နေတ္တယတတ္တိနဲ့ကျေစုပြုတယ်အဋ္ဌိတတ္တိအဝိကတတ္တိနဲ့ကျေစုပြုတယ်ပဋ္ဌာန်းကြတော့အဲ့လိုလားစကုရှိမစကုမျက်စိသည်ဒီမြင်သိစိတ်ကလေးကိုနေတ္တယတတ္တိနဲ့ကျေစုပြုတယ်ပုရိသတာတတ္တိနဲ့ကျေစုပြုတယ်အဋ္ဌိတတ္တိနဲ့ကျေစုပြုတယ်နော် အဝိကတတတိတဲ့ကျေပြူတယ်သူရှိနေတော့ရူပအစင်းကြတော့အာရဗနာတတိတဲ့ကျေပြူတယ်ဒါကပစ္စုပ္ပန်မှာမျက်စိနဲ့အစင်းဒီနှစ်ခုသည်ပဋ္ဌာန်းနဲ့ဆက်ဆွဲပြလိုက်မယ်ဆိုရင်ဒိဋ္ဌိယပစ္စယောနဲ့အာရဗနာပစ္စယောပေါင်းလိုက်တာပေါ့နှစ်ခုပေါ့နော်သူ့အကြောင်းနဲ့သူဖြစ်ကြတာအဲ့တော့ အဲ့ဒီကြမ္မာစကုဉ္စိတ်တွေကဖြစ်လာတာ။သူကကံကြောင့်ဖြစ်တာကံဆိုတဲ့အကြောင်းတရားကြောင့်ဖြစ်တာမှန်တော့လဲပဲအမြင်ရှိနေတာမဟုတ်ဘူး။ပစ္စုပန်အကြောင်းတရားကိုမိပြီးတော့မှဖြစ်လာနိုင်တယ်။သို့တော့စနကတ္တတိလို့ဆိုတဲ့ producing cause ကတော့ကံပဲ။အတိတ်ကံကလုံးပေးလိုက်တာ။ အကယ်၍အတိတ်ကံကမလုတ်ဖြစ်ဘူးဆိုရင်စကုဝိညာဉ်စိတ်ဖြစ်တော့ဥပမာလူတယောက်မျက်စိပြတ်သွားရင်လည်းစကုဝိညာဉ်စိတ်ဆိုတာဖြစ်တော့မျက်စိရောဂါတဲ့တယောက်မျက်စိကွဲသွားတယ်ရှည်တဲ့ရင်းညောက်ကွဲတာပဲဖြစ်ဖြစ်ခြားတစ်ခုကြောက်ကွဲသွားရင်မြင်သိစိတ်ဖြစ်တော့ဘယ်တော့မှမဖြစ်နိုင်တော့ဒီဘဝမှာနော်အဲ့ဒါကြောင့်မလို့ဒါကအကြောင်းတရားကံက အတိတ်ကံဒီပရိုဂျက်ရှင်ကော့စ်ထုတ်လုပ်တဲ့အကြောင်းအခုပြောတဲ့စကုပ္ပတာရတဲ့အစင်အယုံဒီနှစ်ခုစုံမိခြင်းသည်စပ်ပုတ်တဲ့ကွန်ဒီရှင်စပ်ပုတ်တဲ့ကော့စ်သူတို့ကိုအမိပြုပြီးတော့မှစကုပ္ပဉ္စိတ်လေးရဖြစ်တာသို့တော့စကုပ္ပဉ္စိတ်လေးရအကြောင်းတရားအစစ်ကမသူတို့ကံတရားပဲဟောကံကြောင့်ဖြစ်တာသူကအဲ့လိုသဘောပေါက်အဲ့တော့ ဒါကုသနာမှာဖြစ်နေတာလူတိုင်းလူတိုင်းမှာဖြစ်နေတဲ့ဟာပဲเนาะဘယ်နှခုရှိသွားလဲမျက်စိအကြောင်းသိပြီမျက်စိထဲမှာထင်ပေါ်လာတဲ့အစဉ်အယုံအကြောင်းသိပြီဒါယုတ်နှခုအဲ့ဒီယုတ်နှခုပေါင်းဆက်လိုက်တဲ့အခါမှာ
Sakku wenyin sore miendi segri pilara. Sakku wenyin sore miendi segri pilabi. Erago wibadana palu shumne. Dadu daime kwaku chila. No, miasigu chilo yare. Ero miasabjaga wibadana shubo ligu palu horo. Sakku ade sang wibri nami inyatava wi. Yesi sure sekubutara yukli are anisa tawara shidira mofu nyinira mofu pibibye nira pisinne kure man nira. Tida inji no ngam yesi miyesi nira velo tenri. Luye kanakuma shire seliriga bola lai piyauta lai bola lai piyauta lai lupshin. No. Ero miyesi sura amyeranda kare shinira mofu. Siapa dia lu? Biasa siapa kali biasa ni lu jadi biasa berdua ni, oh, cira macira kau biasa nala, ni ini ramu, umam eh, panli tu boleh macira, di panli ada di ini ramu huli, tapi biyen lare, biyen nyulare, biyen cawdoare, oh, biawne mune ni lah, eh biawne mune itu lu dia macira. Pajau Madira rosu tadi ke mana itu Madira Susan tahun nasinya mu masih lu tira Madira tu dua Mesia Saku Adesan Saku Dara Yulia Tawara Mohu Cipola Lai Biao Da Lai Cipola Lai Biao Da Adi Dile Nira Si Saku Nace Cipin Taka Adi Taku Cipta Le ni ra, biar ra, biar le ni ra. Wibri nami ide. Anissa sura memiara. Wibri nama sura biar le ni ra. Biar le ni de sura ga. Pegi dia ni caga di biro. Yuli otara opiora. No. Era le tu bawa ya me. Memiara bu sura. Ola, pelak biem biar otara. Wibri nama sura, pita dauma, pertama pita ne, dunia pita madu. Taja bulu biasa ada tu pih pih mula rasir, no, yang hari yola rasir. Wibri nama, sube yau yau tuar. Inya tabawi, demi udah pun biang tuar. Lesi ini tabau do, oh, bangun li jilai li. Inya tabawi sa. Pertama tu ngah apuli, apuli ani puenlar, puenlar deh kamar lalang sana sini. Nau deh kajar oh, jenlar, jenlar biro, jenlar, jenlar biro kamar nuanlar, nuanlar biro cuci jalan. Oh, era wibri nami inya tabawi, piala ni ada kuna ada kuna, biaran sini ramah bulu tidur piora. No, ini segala unik biasa biasa tuh orang. Saku, saku betara yudi ada sah. Pipi, biasi doara biasa doa jauh. Mamiu, wibri nami, piano ebiro doare. Inya tawa wita muda pun biasa doare. Siri ni tada ku mau bene, tada ni tada ku yau doare. Da ada sah tu. Yesigo shura. Now, sen ayongo, rupa sen ayongo di, tujara plure ne dauna, baudoro so, sen ayongo sata kure mo, miyajibe chila. Paji kaja ji chila ime suru si, yobo ni miyajitwe ni, tepin ni ru, kala ni ru, yesire ma aloha, tabi ay nelu polara, tajamu plure neve dauna, yasabjaga take sandi chara. Ya lounda lounda ma mien siari ha miyaji li. Chilai besu miyusu mien na. Taja wulu rupa alu. Pahu wulu kore plurue ne taulai ta. Sen ayunu di anesa. Pshipi ne piyokwe taja lu. Pamiyeja wu. Nauta piyam sede kamale wibri nami. Piyokwe taja de. Inya tawa wii. Pongsan piyong tuare, dechata miyupshya tuare. Inya tabawi, wibri nami no.
No, piangwe tajare, inye chaba we no, the chabons and lepsi tajare. Oh, yes, he go let we better not shoot it, say I won't let we better not shoot it. Shoot be the kajaro. Babio like the letter, Saku in and say good, shoo boy jar up a little bureau. Your be busy, oh. Your be he do your be busy, oh. Saku in another, oh, but ya. Thou be he do, thou be busy, oh, and they saw. We pray Nami in the Tava we eat. I know, Yasiga leve. Mamievu, Sayanga le Mamievu. Mamiere had Nakugu, a me bubido, Chipolare, Sakuin, Sekayo, Babe Nemele. Arabia, no. Do ye a chong de yaga, Mamiera, Eddie, John Diago, a me bubido say ah, Bellolo bido, me and Nemele. Lead that day, and we be got weeded. A me figure, muide, luhave, mamma de vashim. A me figure let theatre. A me figure they look at me let theatre. Tilu saluda, no. Do ye, John Diaga, they look. A John Diaga, mamma mie look. Mamiere, John Diago, me beat up, said the second wind and say, I be mamma mie. A little saluda, but no. I know a John the Absidus, Sago Wigin, Sigalem, Yevu, Pionwe that day, the beautiful Pila day. Anni San called Baker We, Pissy, and Badesa, Oban, Sago Wigin, good old Nason, but with the deed. John Juice, Sither Kaina, Yasavia. A John dea, Mamiere, John Diago, swear beat up, shit dead. Saku would just say, Abalolo, me and I'm a day. Mamiera go, Jow, you beat up, sit there. A Jowdy Agapa, Mamiera. Do Judy Abalolo, me and me. Mamievu, Surago, Miss of Yaga, Shimbiopia. Era, Twaya, we better not accord. No. Erago, they say, Sinin, says that Giam. Erelo, Sinin, says that Gi. Yes, see Leo, I am you. Yes, see them a baller, single, I am you. Yes, see, I live in you, say, I live in you. Any yes, in a sin, a cool job you beat up, you baller, a second wind and say. Any second wind and say, I live in you. Babylon, Mamiere, Mamiere, Yahoo, so we beat up, you do, Mamiera. That is our job, ya. No. And a job. Twaya, we better not. Miesi, hoda lobe. Now, Sabido horare, she did. These ain't not the car. Now, yet, jama, Sabido pium. Tell out, so do she. No. Twaya, we better not yet, the body. Not let nigh me boat. These ain't not let nigh. Adelu, not let boat drag. Yes, of yaga, twaya, we better not shoot you. Thank you, that Dike. Thought I had not thank you, dry out them, hot at a decent nipeta. No, every knee, we better not shuba. Go, go, jibido, do better not. Erido, we better not shoot a kama. Go, can I go, my mere, so the barakuma drive my bobu. My mere, so that the body are you, this is not a nine a kama. Papa, lade. Dreda Moody, Dabbe Moody, short channel. Now soon, his abjin. Dreda Mood, Dabbe Moody, his ama. Dog us rough his anamabjin. Dog up his ama, Saint Alone, Ejabu, Yamabjin. Dog up, she need the Yapera, Saint Alone, Ejamu, Yamamovu, and he Saint Alone, Ejam Musura, Yashibu, Dred. Dreda Moop, Ebe, Dreda Moop, and my dog out, and I need Surago. The Dita Bido. Twaya, we better not day ago. Shoop one, I choose out of Nanyavazi Gondri.
ยิ่งจะใช่ยาเสียงเพียยาดวีโดดีธรรมะดีเนี่ยยาสีมาตาลีนิพพานฉันตาโกยามาบิวในบาตัวจังธรรมะดีเนี่ยยาสีสียาจิตัญญาเลย ธรรมะตะเป็นสิ้นเจ็บบาปิรุจาวีธรรมดานาธรรมดานาเตยาลุโรโกปิรุจาวาโกอิเตยาโรเมโกยุติลิเมสวามัมมัตตาตาอายุธาลิเย นาจาจาวาโกอิสุจุโรภิญปุโจจาวาโกอิปุโจจาวาโกอิยะนิยะคุอัตถุปิโรจายะโตอีกามุอีกุตุสุจุติเนวันฉันนาอิ เจ้าท้าวเป็นเชื่อบาสีตรีอีกาวมุอีอภูวากาโกอมีอภาอภูวาสิมิวญาติโรอาอุดุอเมียอุยงอาบาโกอีอาสนะโรสาวนะโลกาสาวนัดดูอา กุฎุอเมียกุฎุอเมียวิงหาวาโกอิวิงหาวาโกอิตรงเสด็จบ่งตรงเสด็จบ่งเจนนิโกนอเจนนิโกนอตรงสุญญาสวาตรงสุญญาสวาตัตวะโตติตัตวะโตติกุฎุอเมียกุฎุอเมียโกสิยาจาโกนิภิเวโกสิยาจาโกนิภิเวโกสิณะภะฉันตาจาติ ชิจาบาสิโกนรีชิจาบาสิโกนรี